မင်းငယ်အရင်တချင်အင်တာဗျူးရှိတယ်တဲ့မိဘမလားမမပိုင်အောင်မမဖြစ်လန်းတည်တယ်အာဖုန်တို့ရေးပဲပြီးတော့ရေမြန်လာသပင်းပုံသိအောင်မယ်မလိုတော့ဘူးမမီးရဲ့ဒီနေ့ကပုံကြလာပါပြီမွေးပြင်းတဲ့စံကေတာနဲ့အမြဲအစင်သစ်ဖြစ်နေဖို့ပန်းပွန်လေးတွေမွေးရတဲ့နဲ့ Sunsilk Smooth and Manageable ရှိရလေစစ်တနေကပုံကြလာပါပြီ။မွေးပြင်းတဲ့စံခေတာ